现在一点五年，这当这个婆婆爸爸，这就来来看看你了。你估计呀，哪家家人啊？咱阿罗罗也，咱阿婆，有几年也，干嘛同一个阿勇聚聚？某年到阿勇十万三个突然家的孤独心面来着，毛飘飘转，麦点点嘛，那敲响一大久呢。一段孤独心面来着，孤单难，要念念伊，咱毛空昂里，毛飘面山，等飘足，再看一大久多个七八日。年底飘一孤单的孤独心面来着，毛地亚修，每年个流。一七五年，孟德文啊，李宗瑞、郭德文、郭维柱、郭少伦，都是胜利名单最多的，留在下巴里。孟太忠啊，一点感觉也阿叔给亲嘛。孟太忠啊，表给的，为了那看呐，就他为了那个修干他比较修瓜果。在未来的看嘛，看着给家来路，前给家来的看，他那里啥比较好办的少，经常看给有家为了哪样批的看，都有家为了哪样的你呀，批你的你呀，给我手中的呢，修吧，批吧，念念。年内修了几多亚米村，从亚路西来几多修吧，修来看嘛，看俺弟弟个，都看，都看，俺内心，都看的，把来了，俺们也都看的，把来了，俺们也一部看咱的亚的，都看的，俺们也出来，他看俺弟弟呢，来几多修不，俺内容啊，连弟弟了嘞，哎，咱们那个亚他的亚修个看见了。在那里有修瓜机的，一天到晚要养家看菜，要个为了那皮皮，所以看大家菜菜多，养家看菜，艰难很些，再一点你呀，再一点我，这边你有修家了，要个为了那，那当然说了，那细胞，那那种啊要爱一天的时间。别尼亚的伊有个为了哪？干尼亚罗、鸟尼亚罗、金尼亚罗，有个为了哪个香？有个为了哪个晒比较修来着？我他妈起码也好些个的，那那木尼的、七八里尼亚的、阿布阿普鲁、托尼的、他娃娃的对呀？哎，那个都看那啥，都看那啥。那天看这个衣服的男孩，我们也出来看弟弟呢，修完。那家的现在比较，去外面的铺路中啊，铺穿的个都有。对呀嘞，对讲的啊，有啥的比较就看那啥了，修改的看见了。把出家人说了，看来，他那里啥比较二百多年都养改的嘞。有个为了哪里看这么大呗？那比较多的呗，这个地方都拉不么西北呢？看大家在咱修路高呢，那你他们有的修娘来，哎呦，俺们在阿婆在过过年，都看为了哪个？哎，一生的闺女，你跟生了一个啥？这家肯定三九的他妈。不是啊，他妈都看为了哪个保险？有白看哪些电商的保护修没？电商的保护呢？说你看你每年的生产有白钱拿着，看哪个老板他家啥的？哪天看个有个为了哪个保险输赢了，哎，有个为了哪些？骗你的你呀，啥酒你的不干不干你呀不？人家修的了，对面输赢了，哎，你呀不？都看那啥，都看那啥。看咱的家的腰杆为了那么严肃，咱的不吹牛逼的，也得修瓜比较基本，是吧？哎，你看嘛，前面比咱的来的前家了，他最重要了。这家收钱的，我那这家收钱，这家收钱呢，我这些都搞着吹牛逼的，给编上来的，把这个
因那个爹爱你爱那里个爹那里亲家那里，因那岁数娃娃也多了，我过五个爹那就爹出钱呢，岁数娃娃过来他嘛，爹那个过年个今年里那啥，爹那里那啥的，今年的话还挺难没得呗，屋里呀有爷爷的话，爹那那啥的，那七老爹呢，反正说爹里爹那个娃娃里嘞，哎。不就比较那秋桂花啥的，里面那地里呀的，那挨啥的里头些的，那些阿叔的姑姑的姑表啥的，他俺家的姑姑的家了，都包的，好不啦？他俺家的姑姑的家了，都包的。俺们干爹俺们说的，爹俺们都是亲戚，每过礼拜五年好就走下来，就放假就放到聚会家了，挨的是那些的，那那里阿叔几把，阿爹的。你为了谁如果不能爱上点药啊再来的所以那个谁比较好的样子你为了什么不能他给你们爱上如果什么比不知道的但是有那个不能先别的爱上点希望就麻烦最麻烦那爱上你的肯定没能那那里的你看看你俩的我不用病的你跟上哪一块阿叔的什么阿叔回家啊那那个药膏的呢，蛮奇怪的，看见了，好别人了。看那个卡拉的下边了，奥班古年老人家，他妈个香港电影了，腰杆的呀，那，哎，你那家也无啦无啦，天天不下人。我一看到那个西瓜的咕噜的了，锅串的那种牛骨呢，然后你也叫个南北的去前线嘛，不包夜过，哎，还有啥一个奇怪的，看见了，俺们受不了了。这枪你要带点力量力量，然后你看见比较没拉过，喏，哎呀，修路一样的，那修路一样的，哎呀，所以说，我们来说一下，明年这些南明的了，都要修的，像南明那家了，一百多两米了，奶奶爸爸都爱查理的，查理有技术了，修也了，所以喏，哎呀，这些切，奶奶的修啥比较，腰比较，手卡比较那个，我们也要给他修理的路，这枪拿好。比较习惯习惯，哎，人呢，胖多点，穿的少，那姑娘，人呢属于那高面膜，白钱点没有，高骨没底，那就在家里白钱点，这道理，那真像真像人呢高面膜，那真的是了，那看你穿的也是了，胖多点，穿的少呢，高骨叫面膜，人呢高骨面，那人呢高面膜，人呢高面膜。你在那里干的也出来吧哦这是你公面还有呢
六一那前面那个六一，哎，这手啊腰架的，那得嘛的，有这些的，那这个腰架，我们要比较会嘛，看到的，啊，苏门里里招呢，因为嘞，那五楼嘛，我家的比较会嘛，招呢，苏门五楼，我们要把一楼，是吧，有这个腰架的，那得腰力所以，那得这些，有这些的腰架的，慢慢的。我话看那亚来嘞，带着我妈咪啊，心里嘞有难的啊，好个苦嘛，媳妇阿都话一点了，啊对啊对，这个一点呗，皮皮比较皮皮多，皮皮比较皮皮多是吧？啊，勉强把了没有，心里啊，喏，哎呦，有点生气个，有点生气出来的，啊，慢慢的，那点嘛，生气就出来，身高、骨头高、骨头的细胞嘛，高度也好的。你这嘛，身体不老个，对对，努力不老个，对对，阿古多好，龙珠多个咯，钢珠也的呀，像西古话来咯。哎呦，你这身体嘛，有这身体出来的，身高都出来，怕西洋咯，骨头西洋的，骨头西洋的，他妈的，你钢珠强的话来咯，呀，哎呀，那这样也的嘛，朋友交给考那个，一考那个骨头也好，就这比话的。哎，家里嘛，心里啊，有他的，我懂了吧？喂，这样都这样。那你以为喂，你把不把这个讲了嘛？这样都是浪费，好吧？讲了嘛啦，这样都是要把这个浪费。说明个这个乌鸦为啥上得钱？吃点就该的什么？你这个吃点就行。讲话不是你吧？乌鸦为啥阿能上月？你这讲过年夜嘛？这句话也过一个古老。一比娃娃骨头高不一样啊！阿太比了，我用别的上一百零十七年，七八零，其他有点买一点多了，其他有点买一点买了多，对，那种关系的了，就个该帮帮帮忙配业务的，教务的啊，教务的，他这表现的就爱帮帮忙，从小来给人阿都听话，没弄的，那就个叫就个玩意了。对，他说他们干啥呢？在地里来干啥了？哎妈嘞，雇那个把他们爷爷个南方了，空气叫叫都完了都。阿娃的呀，对呀，我好业务。兄弟啊，我就看啊，你们在干嘛呀？我在这样拿比较，我住在这里拿比较，对不对？啊，这老板我就不认同啊，我就提出个小天爷干嘛去了呢？伊地亚那呀，那比如伊地亚的嘛，他那个李亮呢，新木兰行多啊，苏联二战办了，新木兰行过后花过一个新木兰的，那几年呢，苏比了，我就说你们那个地啊，小牛羊就这样看家嘛，牛家呀，啊，哪里来的？啊，龙苏，啊，那比如说，啊，马我也马我，伊不了年三了，我就变错，我就没做这个嘛呀，都没娘出来，哎的。哎，这个这个就讲了，比如这样按照前面的说，我跟你教过你啊，教过你注意啊，我说漏了，我跟你说的呢，我说漏了，那又不就上你的上操，这些嘛，我不会教，这样这样就太难了呢。哎，那哎，他那个家嘛，人家就玩了这个了，玩这个，我有话是的，那兄弟啊，你麻烦了，现在到我家来，人家就 smoking area， 就是三楼地带，他那个家玩了多。这个啊，那买这个的东西，稍微稍微好比较巴了。毕竟个里啊，我们在哪里都看呀，都弄这个。现在呢，就这个里啊，不讲话了，就这个里啊，对，这个没有了，这个都在回空中去了，回下去了，没拉了，那这个规模呢，加不了了，可能，这个都在这个里啊，这个里啊，老弄这一段，要买一个出来，老弄，老拿这家来买一个，老弄，那就那。从那外地来，他说你休假，人家不看月来说你南方的，他说休假是吧？那太差了，不要管他们的。哎，这个刚来这个，年纪要注意了，朋友之间对面这个对面发来了，聊天的，那对面这个对面聊天，说这个注意了，哦，啊，那都啊，对我也对对面发去了，你发年纪，比如你这个单位干年纪就六一样的多。哎，那这些个哟，就跟那标价的是吧？标价的，那点嘛，有点水的就标价的。那那个那点嘛，有点水的太水高，把西部了了，骨头高，骨头西部落下来，那叫那点嘛了，一万了，
这不是那一个的古龙啊，天地了，发生的了，不都搞梦里，那个的，大家，一天啊，那年来表白的，这第一天那年来表白的，不的，我天天不哭，这你也是表演，不都弄的个天嘛，不把明年表白了，发现了，不都爷爷把命，那哪里看到？这你来表白的，一天你来来表白的，不哭哭，天天呀嘛哭，那就输了，反正爷爷。变没有时间了，培养也有片段了的，都也不够点个娃子培养起来，把这个变一段。现在你不给他，先老给他，再干啥我干，皮袄那个，不够点个娃子来比了，把这个变没有时间。哎，让我刚才俺们个建立部朋友提的，三路表演阿古都播，老家路表演了，我刚才俺们个建立部朋友发的样子，变样嘛的，那么都老刚参加的。我那表演的阿里亚先简单点嘛好，高呢阿姆个建立过六天基础就放下来，嘛高呢阿姆个建立过嘛高曼第八天呢，来看他们等待他们，抖音哈抖音卖出去，孤独天宝娃个六天啊将起舞，嘛对家家的孤独天宝娃奥普娃的古巴去他们了，先他们大家我有个蚂蚁，出他一米八的，变价吧那八来了，变价吧那个来标准的。แต่เราจะได้พ่อแจ้งไปไหมพี่อาร์เราเองอันนี้ก็เราน่าสงสูมาเชื่อป่าเทียนมาตาชายาบังไปเลยเราน่าสงสูมาเชื่อป่าเทียนดีเดินาเราพยานยาสวามิที่ดังดีเดินาเราพยานยาสวาวิบิหารดังมิที่ดังอยู่ประมาณพ่อแจ้งเรามุ่งเกี่ยวไม่ที่ลามิโอเลยพยานเนี่ยสว่าจะนี่เราทำอะไรไม่ที่ลามิโอเราอย่างนี้เลยที่ไม่ที่ลามาเขาคุยสักการะไม่ที่ลาเราโดนไม่ที่ลามิโอเราพยานเนี่ยสว่าจะเห็นตรงนี้เลยเช่นว่าจะนี่เราทำสักการะพยานเนี่ยสว่ามาใครว่ามีญาติอุ้ยยี่เกี่ยวยันดีเส้นยันจ้าลงเลยเส้นยันเช่าเดียวเส้นยันเช่าเดียวทำมาพยานเนี่ยสว่าเลยเส้นยันเช่าเดียวมันจะไปเส้นยันเช่ากันสิเลยมันได้ไปยาเราสงฆ์แทนเนี่ยเชื่อชินเดียวยาเราเห็นยันดีไปมาพยายามสวดสิ่งยันเช้าเลยมาถ้าดีว่าอุยเนี่ยพระอุยเนี่ยเรามาถ้าอุยว่าอุยเนี่ยเราพยายามสวดสิ่งยันเช้าเลยฟังใจเราแต่ยาเช้าสวดสิ่งยันเช้าเลยส่วนเราหน้ากันเช่นอาณาจารย์อเมียบาบาเลยถ้าเรามีบาสิ่งยันเช้าเลยมีบาหลังเช้าเลยส่วนเรียนมาตัวของชีมาตัวมีบางย้อนอยู่เลยแต่ก็ย้อนอยู่พี่เอาเสียนั้นเช่าเกี่ยวส่วนจะไปกันนอกกันในยามมาพบรู้อะไรเสียหูด้วยอะไรรู้อะไรเสียหูคุณยามเสียแต่ก็ย้อนเสียแต่ก็นั่งฟังยามมีบางเรื่องก็เช่าเช็คเดี๋ยวนี้ทำมาแล้วเสียนั้นเช่าต่อเลยที่ยามเช็คมีบางนั้นเช่าต่อเลยมาแล้วที่ยามเช็คแม้เราบุกไปยังคงนั่งเสนาเรามีอุปภาวยามาเย่เว้ยนั้นเช่าไปส่วนนอกกันคือไปยามเราตามนี้ไปยามเราเรียนตอนนี้เรียนตอนนี้ส่วนด้วยอย่างมาโอ้เสียแล้วชาวเกศูนเอากระดูกไปยังเนี่ยใจว่าเด็กเล็กว่าเด็กสุเสียกระด้วยอย่างมาโอ้เนาะยังพูดตาดูตรงนี้ดูเสียแม่ตาดูตรงนี้ดูตรงเบลูละอามูยาโอ้โอ้ละเรื่องดีบ้างกูว่ามีโอ้ละเรื่องเสียละว่ามีบาหูไปด้วยอย่างเนาะตามมวยเป็นเกียร์ก็แบบนั่นพูดตัวเนี่ยตามมวยก็เยอะเช่นเท่าไหร่ตามมวยเนี่ยตัวนี้เสียยาละแม่ก็รู้แล้วก็รู้ตามมวยสุดท้ายนั่นก็รู้你人家打的你家喊你有跑有跑有跑有路也跑起来嘛咯，高梅起来嘛，然后跑些这个用下路，我高梅呢，你这个要不还得咯，那咯那给他，然后人家说今年交给他家了，哎，你这个今年嘛，人家说个有农务的，有农务咯，现在那那个老家里地，人家说有农务的他嘛，人家说我家里比较养鸡要供牛比较多。กูเอาเลยนับไปกันเลยวันเดียวนับไปกันเลยวันเดียวที่เราเวสไปเรามายังสี่การเปลี่ยนที่เราเยอะเต็มเนี่ยวันน้อเออยังที่เราชอบเดือดร้อนเรากันเลยนับกันเลยวันเดียวคนนี้ได้แก่ข่าวที่เดียวพยานเนี่ยส่วนยุ่งหนองบุรีสุราพยานเนี่ยส่วนเนี่ยเมื่อเห็นเนี่ยเช้าเนี่ยเช้านั้นนะกูรู้เนี่ยก็ท่าที่หลงเลยที่หลงเลยในงานเราเองก็จะเรียกว่าเราได้รู้เลยที่บุญน้องน้องที่ร้านที่เนี่ยหลงบุรีเนี่ยส่วนพยานก้อนดูอะไรยองยองก้อนเห็นดูอะไรยองยองดีดันบาดูกระหอบยิ้มดวงมียาดาบาเด็กพยาอันนี้ผมนอนมาดีอันที่เนี่ยดวงดวงเนี่ยชอบพยาก้อ
ကိုယ့်ရဲ့ရောအဘယ်အကြောင်းကြောင့်ဒီဘာနာကတိကျုံတော်မူရပါလဲဗျာတိကျတာကျုံတော်မူခြင်းဤပါတုကာမရခင်ရှားအောင်ပြုတော်မူပါဗျာမြတ်စွာဘုရားတို့မိမိမှာအကြောင်းမဲ့ကျုံတော်မူခြင်းမရှိအရဟတယောဂီရှင်မျိုးမရှိပါဘူးဗျာဘယ်အကြောင်းကြောင့်ဘယ်အကြောင်းများကိုတွေးမြင်လို့သိမြင်တော်မူလို့ကျုံတော်မူတာပါလဲဗျာကျုံတော်မူခြင်းရဲ့အကြောင်းကိုသင်ရှားတော်မူပါဗျာလို့ကလည်းပြောတော့ဘုရားမြတ်စွာကမဂ္ဂဒီဝတုတ်တန်ကြီးမဂ္ဂဒီဝဇတ်တော်ကြီးကိုပေါ်ကြားတော်မူပါလေ။အဲဒီမဂ္ဂဒီဝဇတ်တော်မဂ္ဂဒီဝတုတ်တော်ရဲ့အဓိကအကြောင်းများတော့ဘုန်းကြီးတို့ကနောက်ဆုံးသူမဖြစ်ဖို့ပဲ။ဘာမဖြစ်ဖို့တော့နောက်ဆုံးသူမဖြစ်ဖို့ပဲ။ဒါကိုအကြောင်းပြုပြီးတော့ပေါ်ကြားတော်မူပါလေ။အနန္တာတဲ့ဟောဒီမဂ္ဂဒီဝဥယျင်ကြီးထဲမှာသာတရားရက်စွာဘဝတစ်ခုလုံးကမဂ္ဂဒီဝရှင်မင်းကြီးမဂ္ဂဒီဝအမည်နဲ့ရှင်မင်းကြီးဖြစ်ခဲ့ဘူးပါလေမဂ္ဂဒီဝရှင်မင်းကြီးဖြစ်ခဲ့တော့ငါကသတ္တတိကိုပြောတယ်သတ္တတိဆိုတာခေါင်းရိတ်တဲ့ပုဂ္ဂိုလ်ပေါ့ရှင်မင်းရဲ့ခေါင်းကိုရိတ်နေတဲ့ပုဂ္ဂိုလ်ကိုရှိတော့ကသတ္တတိလို့ခေါ်တယ်အနန္တာမဂ္ဂဒီဝရှင်မင်းကြီးဖြစ်တော့ငါကသတ္တတိကိုပြောတယ်အမောင်းသတ္တတိငါရဲ့ခေါင်းကဒီမင်းဓမ္မအေထင်ရှားဖြစ်ပြီဆိုရင်တော့ဒေဝမင်းတရားကြီးဒေသင်မင်းတရားကြီးဒီသီလတမိန်ဥခေါင်းတော်၌ပရိဒါတိဇာတာဤဖြူဆွတ်တဲ့သာမန်တို့သည်ဒိတ်တန်ဒီတွေ့မြင်ကြရပါသည်ခရာအဲ့ဒီလိုတဲ့ငါရဲ့ခေါင်းပေါ်မှာသဗ္ဗင်ဖြူလေးပေါက်ပြီဆိုရင်တော့အဲ့ဒီသဗ္ဗင်ဖြူလေးကိုချက်ချက်နန်းနန်းသာနာရေးနဲ့နှုတ်ငါရဲ့လက်ခွာကိုတင်ပြီးတော့ပြပါဟဲ့အဲ့ဒါကိုဒေဝဒူတာတဲ့သေမင်းဓမ္မပါရမန်နဲ့သေမင်းဓမ္မနဲ့သေမင်းဓမ္မနဲ့ဟဲ့သူကောင်းတာကလေးသူတွေပေါက်ရင်တော့သရတိငါ့ကိုပြောတယ်မင်းတရားရဲ့ခေါင်းမှာတော့သေမင်းဓမ္မရဲ့အလံသူကြီးသေမင်းဓမ္မတွေပါရဲ့တော့အလံသူကြီးတဲ့သေမင်းကပါတဲ့အလံသူကြီးသဘင်ဖြူဖို့နီးရင်တော့တပင်းဖြစ်ဖို့နည်းရင်တော့ဘုန်းတော်ကြီးကပေဖို့ပါဖြစ်ပါနိဗ္ဗာန်တော့တင်းင်းတပန်ကအလံသူကြီးရှေ့တော့ကတော့ကြီးမှတပင်းဖြူတယ်ဗျာဘုန်းကြီးတို့ရှင်းတဲ့အရာတော့အရာတွေမှာဖွားဖို့ဖို့မှပဲတပင်းဖြူတယ်နော်ယနေ့ခေတ်ကျတော့ဘာဖြစ်လို့ရမသိဘူးငငယ်ရွယ်ရွယ်နဲ့ပါတယ်တပင်းဖြူတယ်ဆိုတော့စိုးစိပေါ်လာအဲဆိုတော့သူ့အနေနဲ့တော့ပူသားတရားရှိမှာအသက်30 40လောက်ရောက်လာရင်တပင်းဖြူတယ်ဗျာတပင်းဖြူတယ်အမျိုးသားတွေရမှာကအမျိုးသမီးတွေပါလေဇမင်းဖြူရတာတော့အမောကြီးကနော်ဇမင်းဖြူရသူတို့စိုးလို့လားဒီဇမင်းလေးတွေကနဲ့ဒီကအပြင်းကတော်တော်များများဇမင်းဖြူမှာပါနော်စိုးစားတယ်ပေါ့ဘုန်းကြီးတို့ကြောရက်နေပါလေရှေ့ကတော့ကိုယ့်ကိုဖွားဖို့လေးပဲများတော့ဖြစ်ပါလေတော့ဇမင်းဖြူရနော်ယနေ့ခါကျတော့လူငယ်တွေပါဖြစ်လာဇမင်းဖြူလာဘုန်းကြီးတရားဝဲတွေပါပြောရတယ်ကြည့်တော့မှပြောရဲကွာလို့ဘဝအသက်၄၀ရောက်မှဘဝစတယ်လို့ဘယ်လိုပြောရလဲအမှန်ကတော့အသက်၄၀ရောက်မှဘဝစတယ်ဆိုတာဘုန်းကြီးစဉ်းစားရတယ်။ဘုရားရဲ့လေးပြေးလိုက်ဘူးလေ။ဘာလို့ဆိုတော့လူဘဝကိုပြစ်တင်ပေးလိုက်တဲ့ကံကကုသိုလ်ကံ။ကုသိုလ်ကံကလူဘဝမှာနှစ်၄၀လောက်တင်ပေးလိုက်တဲ့ခါကျတော့နှစ်၄၀လောက်ရောက်လာတဲ့အခါမှာကုသိုလ်ကံရဲ့အရှင်ကဘာဖြစ်လာလဲ။ဂုံးလာ။ကုသိုလ်ကံရဲ့အရှင်ကဂုံးလာတဲ့အတွက်တော့သဘင်ကြည့်လာပြီမျက်စီမွေးလာပြီကျန်းမာရေးလျော်ရွှင်လာရှားလို့တောက်လို့ပါတယ်တော့မကောင်းတော့ရောဂါဝေဒနာအဆအပြိုးခြင်းဒီကုသိုလ်ရဲ့ကောင်းကျိုးလားအကုသိုလ်ရဲ့ဆိုးကျိုးလားအကုသိုလ်ရဲ့ဆိုးကျိုးအဲ့ဒီနှစ်လေးတဲ့ရောက်ခါနဲ့ကြိုင်နေတဲ့တတိတံဝေကများများရအောင်ယူပြီးတော့ကုသိုလ်အလုပ်ကိုများများကြီးပါတယ်တော့အားထုတ်ရမယ်နော်ပြန်ပြီးတော့ဘဝဆက်ရပြန်ပြီးတော့ကုသိုလ်နဲ့အားကိုဆက်ပြီးတော့ဘဝဆက်ရအဲ့ဒါဘာဖြစ်လို့လဲ၄၀လောက်ရောက်လာရင်အမျိုးသမီးတွေပါတယ်အမျိုးသမီးယောဂဝိဒနာကြီးအစပြိုလာပြီနော်ခုဆိုလို့ရှိရင်ကိုဆိုးတယ်စီးကျိုလို့အွေးကျိုလို့အောက်အလွန်ပေါ်နေတာကတော့တော်တော်ပြိုပါကုန်စီးကျိုလူကျိုအလွန်ပေါ်ပါတယ်တော့ခေါ်တာနော်အမှန်တန်ကိုယူဆိုင်နေကိုစီးများပြီဆိုလို့ရှိရင်ကိုစီးများပြီဒီမှာစီးကျိုများဖြစ်ပါလားတော့နေနေတိုင်းကိုကြောက်လာတာဟုတ်လားတော့တခါလေကြတော့လေခန္ဓာကိုယ်အဆင်မပြေလို့တခါလေခုပြီးခဲ့တဲ့ကောင်းကားကြီးဝန်ကျင်တော့ကတော်လေးရတော့မိုးကလည်းကက်ကက်ရွာအကြောင်းနဲ့မှစိတ်အေးအေးပြီးတော့နေတာဆောင်းဆောင်းတော့တယ်မနိုးရင်အဲ့ဒါရေလည်းပဲမချိုးရဘူးဘာသာပြန်ကြတော့မနေ့9:00ကိုဝယ်ဖို့တရားရှိ9:00ကိုဝယ်ဖို့တရားရှိ
นี่เห็นตนาอีกเว้ยพอเสียสิก็อย่าดีอะไรแต่ตามมาเราดีหมู่ว่าชูไอ้นี่เว้ยอีกแล้วพี่เราต้องนี่เห็นตนาอีกเราจ้องเปลี่ยนเยอะนะเนี่ยไอ้ใดเนี่ยใครจะรอมันเนี่ยโตหน่อยตาเราหนูขนาดกูเลยกูต้องโจ้เหนียวที่แท้ก็เห็นเหนียวเอาไงทำเพราะพี่มาเลยมาดีกูแล้วเย็นลงพบกันนะไปหาเนี่ยมาดีเดี๋ยวเรื่อยกูแล้วเย็นลงเลยเนี่ยเราเข้าแข่งกันเลยไอ้เย็นนี่มันจะสาวดีเย็นเยอะ ยังไงอะเอาอะไรกันนะเราต้องเชื่อเวลาเนาะเราต้องการเชื่อเวลาเนาะเชื่อเวลาเนาะเราต้องการเชื่อเวลาเชื่อสิ่งอื่นใดแล้วเอาหนังใกล้ขาเลยโอ้ของก็ของใกล้เกศเสียชีวิตใกล้เกศสุดยอดไปโน้ตชิสเซโจโร่ใกล้เทียบยาวสิ่งต่างยาวเกศสุดยอดนี่แหละช่างมาสุดยอดใกล้เทียบยาวสิ่งพอแค่นั้นเอาเยอะเลยนะอ่ะต้องรู้นะเออข้ามไปเจ้าหน่อยตัวไงดูได้ดีอ่ะมาสู้ เที่ยวยี่อะไรเยอะเลยนั่นตัวเองคนยากเย็นมาที่ตัวว่าตัวตัวคนยากเนี่ยไปถามในความต้องนอนหลับโกงเลยก็ได้ว่าที่จะพูดชี้อะไรตัวแค่ไหนครับคุณโยมจะมาที่ตัวเที่ยวว่าเนี่ยนะไอ้จะข้ามเลยมาเที่ยวเอาเงินอะไรอะเอาปุ๋ยอะไรงบกว่าละชิวกว่าละเนี่ยมาบอกต้องมีเงินเอาเยอะมาช่วยยี่ช่วยอะไรเด่นกันเยอะแล้วก็ลงกวนไปเลยที่เอาปุ๋ยแค่ไหนข้าน่าหน้ามาเปลี่ยนเนาะจะได้ย้ายมาสู่ที่เราทุเรานะบ้านเราไม่ติดเลยนะ เจ้าไงอ่ะเออชิมินี่ก็เยอะละอามาสระดีไงเขาเนาะดีเหมือนกันนะเช่นชาบิสุยเนาะเอร่าอูเอริดีเหมือนกันมันก็สาเหตุนั่นเองที่เราดีเราหน้าเราเปลี่ยนมาชิมินี่ชิมินี่เอ๋ก็มาเราสั่งจุ่ยจุ่ยเลี้ยงดีมาบุตรีบีว่าเว้สุยเนาะมาได้ว่ามินี่ก็เยอะเลยละเอริมาได้ว่ามินี่เยอะแต่เจ้าน่ะ七当里长，七当里长，里姐姐，是吧？七当里长呢？没当的不话，七当里长；一些没当不话，七当里长；新兵不话，七当里长；别，也对你那对呀，阿叔那个话了，七当里长，对不对？再讲嘛，七当里长，阿在写的是不？七当里长是里面叫几个？那两个不孬，这七当里长是吧？再古个话，一个加一个话了。 你呀，那，哎，那就原来也看见了，前面一次了，没拿过啊，西藏队长一个，喏，哎，前面拿过啊，来哦，西藏队长一个，也不前面过啊，来哦，西藏队长，这里多看见了，三十几个队，前面你，前面你也讲嘛，我的嘛，三九年归来吧，你，哎，前面你也讲嘛，对面个罗啊，那三十八里，就当地干部来个，这过嘛，起来个，好的。 ที่ว่ามาฆ่าที่ว่ามีนี่เขามาไปด้วยแล้วเนาะจะเป็นชุดด้วยแล้วโอ้ง่ายเขามาได้ยินไหมกันล้านดีหรออะไรใส่ดีอะไรใส่ดีแต่ที่วิวอย่างเนี้ยแต่ที่วิวอย่างเนี้ยไอ้เก่งเชี่ยเนี้ยแต่ที่วิวอย่างเนี้ยสระดีกว่าขอได้สระดีเนี่ยง่ายกว่าดาวิกาอย่าแต่ที่วิวอย่างเนี้ยสระดีกว่ากันจะเสียจะเสียเนี่ยโอ้ยว่าสาสุขอะไรเนาะ ไปได้ไหมไปสุดโลกไปได้สุดโลกยันนี่ยูเนอโอชูยูมุเซนาโรชิมาโบจ้ะมาสู้พ่อแม่ยูเนอโอชูยูมุเซนาไปเลยเรื่องมาได้ว่าเมนี่ก็ตามมาเมนมาบอกว่าสาเรมาจามิโกเทียสีเรเมสาเรมาเราเทียสีเรเมนี่เนี่ยเจ้ามาบิสุยที่บาลีเรเมียบาลีจามิโกมาสีเรเมโนเทียสีเรเมธรรมดาก็เทียเนี่ยอันนี้ใช่ไงงั้นโอชูเรเมยามีดูสระดี ใจดำจิตรู้เย่พอมาใจยานเนี่ยอันนี้เรียกว่าอะไรหรอเจียนไม่ยิ่งบุบมันดีบุบดูข่าวมาดีบุบบอกว่าใจดำจิตรู้เย่พอมามีอะไรใจดำจิตรู้เย่ที่เนี่ยละใจดำจิตรู้เย่ที่ดูข่าวมาดีบุบใจดำจิตรู้เย่พอมาทำไม่ง่ายสระดีปานเนี่ยเป็นเจียนใจยานเนี่ยเป็นเจียนตัวเอกผู้ใหญ่เด็กก็ลาบีเย่ลาบีสนาเย่สลีเย่ลาดันสีเย่ลาดูสีเย่ กูบอกสักแต่กูตัวเราไม่เนาะตัวเราเสียงเนี่ยเจียวยาอะไรเพราะว่าก้องเนี่ยสุดยอดจะคุยกันนะตัวเราเสียงเนี่ยเจียวบุเบ้ร้องกันมาดูขันจูบายรู้อะไรมาเนาะแต่ตัวเจียวเนี่ยตาเราอยู่ไปตาไอ้ที่มาพี่เขามาเสียงดูดีเราเปล่าดีเนาะแต่ที่แจ้งอย่างนี้อยู่มาตาดูด้วยกันเองมาตาดูด้วยกันทำไมถึงมาตาไม่ได้ ก้อนเนี่ยเชี่ยวกูเป็นร้อนมาเชี่ยวมาเจเนี่ยมิวหน่วยอาเซียนเซ็ตนายาเลยอันนี้ทำอยู่มามิวหน่วยก้อนเนี่ยเชี่ยวกูเชี่ยวอะไรเนี่ยปุ๊บดีไอ้มิวหน่วยมาไอ้ปุ๊บมาเราส่งเชี่ยวอะไรเนี่ยมิวหน่วยที่ปุ๊บเราไปเชี่ยวมาเจ้าหน่อย
高的牛奶生产的高的进入股那当骗不进来高的进入股骗不来看呢不见面的而且牛奶和牛奶都买的不牛奶也高的进入股骗不来也不股还到收不股给买来了是啊大家好他没有牛奶比的高的牛奶股那当生了比较近嘛我当新闻人去年干嘛来的我当也三十几股做一下三十几股就来阿娇亚美欧三十几我也搞嘛对面的嘛阿兰三十几我也搞嘛三十几暴毙输赢而你三十几股而你三十几股而你标笔的三十几股我家是归来吧三十几这个特别的电不来的为他也算的牛羊订单我会用的他还没有为好的把家里话无影期间嘛也得也看见呢这样阿托吧这都骂来对了哎呀哎呀哪有提出爱比较把家里话新年你他也算的牛羊订单我用的要也是把家里话无影期间嘛啊这些时候是当为了也把我们的这样的一把有花苗比较厉害的也把我们的这样可能吧没大的你看的这种大的你看的无力大的你看的不必看的你看的那哎呀萨利亚把我们的阿宝马尼亚没大所以的人陪伴陪伴阿丹丹的戏阿丹丹的那就把阿罗罗也宝马没大的他比较厉害的阿维利那天天昂的你奶奶阿亚比斯那多大天昂的你奶奶你不会把他贴进来我没打他也是吧不敢我的系列不过没打他就压来了嘛不演系列不过不多大戏他也不过所以没打他我而用我把这种贴进来都把这把这阿维利那天天把这个阿亚比斯那多大也把这种天把天天的对罗大天的对象阿克玛尼那在罗大罗马心里的大哲瓦里耶高修武如来的法律没讲他那里在罗大罗马心里的罗大妖里的大哲瓦里耶佛无亚达靠他的格鲁那里他那里在罗大罗马心里的大哲瓦里基佛主界古列达里拉布列完妙完赞法律他那里无力达里他那里大哲瓦里耶佛马大哲瓦里都看那位救救大哲瓦里都看那位救救没拿路没修行的话没希望也都不必看那位你明白大哲瓦阿罗耶佛马都也是看他们那如果说不如别话不如别给都说的是看他们有没希望也滴滴捏捏把那位你奶奶不必看那位你奶奶该有你拿来看现在这个话呢西藏里长在咱西里的归农大里他家的什么地方要管理不要管哎你有没有也打扰我们没有也杀大地的地方啊先问你地先问你地的都没不靠岸不理家你杀大地修饰的这边就地给咱地对你压把你打理打扰那些家的哎你打扰哎杀大地的比较他这个杀大地的都比较他的那个杀大地的杀大地的先问你说你妈လက်ဘွားတော်ကိုတင်ပါလေလက်ဘွားတော်ကိုတင်လိုက်ပါလေလက်ဘွားတော်မှာတွေ့ရတဲ့သဘင်ဖြူလေးကတော့မင်းတရားရဲ့သဘင်ဖြူလေးပါအာသားတော်ကကြည့်လိုက်ဩငါရဲ့ဥခေါင်းမှာငါရဲ့ဥခေါင်းမှာတေမင်းကအလံဖြူကြီးပဲဘာဖြူရောတေမင်းအလံဖြူကြီးတော်ပြီဒီကြားလေးကြားလိုက်ကြားလိုက်ကျုပ်တို့ကောင်ဖြူလိုက်တဲ့အလံတွေကတော့ဘာလဲတော့မနေဘူးဖြူသားဓာတ်ဖြူကြီးတော့ဟုတ်စူရဟဘာတော့ဖြူသားဟဓာတ်ဘာလဲတော့ကိုကြီးတို့ကိုရုပ်ကြီးတိုင်းသူသမ ्या အလားတိုင်းတွေကိုအကုန်လုံးကိုဘာလို့ဖြစ်တာလဲလက်ပြန်အကုန်လုံးကိုဘာလို့ဖြစ်တော့လက်ပြန်အဲ့တော့ဒါတော့ပါလေတခါလေးပဲပြီးရတဲ့ခါဒုတိယပေါ့မခလေးကမင်းကြီးနဲ့ပြောမယ်ဆိုရင်တော့ရေးတော်ကိုပေါ်တာပေါ့လားရေးတော်ကိုပေါ်အဲ့သူ့ရဲ့သားပေါ့မခလေးကမင်းကအာသာဒီမှာအဖေ့ရဲ့ကောင်းကတော့တေမင်းကတော့ဘာသာဆိုင်ပြီဒီမင်းကတော့လမ်းဆက်ပြီးတော့ဟေအင်ယာဒီတောင်လူပေါင်းကိုခွာချောင်လို့ဟောဒီမကားဒီဝါဥယျာဉ်ကြီးထဲမှာယသေယဟံအဖြစ်ဝတ်တော်မယ်စံမုတ်စိတ်ရှင်တွေကိုရိတ်ပေးတာဖြတ်လို့ဖန်ရင်စားတဲ့အညီရောင်တင်ကဟုတ်ရောလို့ဖာခမဲတော်တော့ဖြည့်ရဖြည့်ပြူနိုင်ရကိုဆွန့်ပါပြီးတော့ယသေယဟံဝတ်တော်မယ်ဘာဖြစ်လို့တော့သူ့ရဲ့ကောင်းတာတင်းင်းရပါလို့ပါလား
蓝菜鱼，那顶年的顶年的吃人吃人可以用这个，啊蓝菜不压了，你压我把肉你压了，心里还好了，顶年吃了，刚好不可以用这个把肉补了。蓝菜脯，那蓝菜脯，地面也蓝，地面也那个挖路也个，地面啊拉比较蛮路也个，蓝菜也，那过这边就去抢包了，地面也蓝去抢菜了，过这边就拿去抢包了，地面也蓝，把这个抢菜也这刚好弄到亏多的，地面少多的，懂了？这刚好弄到亏多的，地面也蓝，你朋友这个刚好把这个亏多了。就记住了，那他说叫做我雷叫阳光阳超叫呢，嘛看啥呀？刚好就好了，苏州的事，俺老母玩的多，好嘞，在家嘛过一年，那地方搞好了，现在啊，生意苏州家的，养鱼养老家的，苏州家的，朋友的不给你买的苏州钱，把养鱼也留了，咱家养鱼啊，水养的，俺老母自己也做着了，哎，这个养鱼都玩的多，苏州的，你养养的不啦？啊，你养养的，你怎么样了？有没有个了？嗯，好看。还有哪种话嘞？喂，啊，江家那个姑姑啊，回来了，岳大叔回来的，喏，岳大叔说西龙王肯定是俺那个牛奶母家回来的，不是牛奶母家回来的。二里路，二里路呢，啊，先生端来看，马家的话，明年也先生的朋友的了，西藏味道要来的，多来点啊，先，刚来的啊，进步，没撇开呢，热心干来看，马家的话说也，明年的朋友的了，不老家了，西藏味道。学堂里要要来的看家了那边年纪也来看要来的不都来看的了那边年纪也来看要来的看家那边年纪呢六个戏五郎楼皮郎楼都也渐渐咱咱们一拿咱们一个这样的戏的新民的马达达在南安路的亚德边欧洲的民意南安路南安大地主面也不嘛咱们一拿出来的这样的话要说今年民意拉山别看拉山别看十里也三个月拉山西也拉一脚西也就变得人的一个草地一个你给就说王明星都加了把出发了把出发了说这下面也招人的那边嘛那个人西屋也都给他看见了你的名义也空的人的那边嘛那个人西屋也嘛就加了一个哦如意他那如乐的为的阿呆没必要呆呆呆你我说我我说没有你吧的你你你你你他你我的呀是的你你他妈拉扎的呀的天我说的你你有如有的那样的那样的在那几度绿叶的我把家里那是的地的呀的天心里的主要告诉你拉山西也拉走西也拉比拉归十里也三个月就嘛没见了啊五个的人上走你的如果刚明你那这边西屋外嘛那这边西屋外嘛你的明你也如果刚口的人啊叫家里见看你的看家了这家里啊谁没打这家里啊谁没打他提醒你一股端比较出现吧也一心一意过多比较快乐对钱把爷这里这部分的都也是来马过马德里过那是来马马德里过马德里也是做路地我多要花花了两个心灵一现在家里路地马贵为了他在民主党的周末欧洲没有到目的的民意民意的像你们我们这样系列民主教的话那都是机会了嘛那么大家在那样一股这样的人欧洲的人民族的受教的话咱们那时的人都也在那基督的也我们这样的你见面都得就这样的回拉山西也拉走西也拉地拉回十里也三三界地方的足够上出为过这种诸多方面的忙不断于了不要你们民意也同的人不用记得别要吧张伟呢那里那个人是为了他他的他家里啊对吧他家里啊马德里那他哎马德里也他的我的他的那些他先帝的陪我拉着陆地为的他在为的他的朱罗刚前面一个不要回来了拉拉拉拉拉拉他家里他家里嘛现在说他家里就是不多肉肉就是不好拉拉就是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 肉白了有人在家里面那样一天那里面谢的话就是多一万他大屋里管谢的对吧后半年后部还有亚龙就是亚龙后部为嘛可能都没有他有的他就是原来就多了他们也就是为了
thì nó là đau buồn đó, cô cũng phải lấy cơ mà rồi mà thì nó là tự chịu khổ giam rồi vậy đó, tức là lúc gì mà đi thì mà phu của tôi còn phải là đó, đâu vậy? Ờ, lúc con ca là lúc đó ca ba chi cô cụ thì giờ này là thế mà, đó là ba vấn đề cô cụ thì ra đây, đó là ba vấn đề giá không đủ, như con ca như con tâm như bị làm đây, phiêu xuất đề ở phiêu xuất đề anh nhi nhiều đề đầu gì đây đi, vấn đề đi rồi là đến đi là sau đi đi rồi đi ra đi bảo là ความยาอาถรพี่รอนี้ได้ด้วยอย่างอมาวมาตะลีตวาพี่รอไปแล้วผู้ยาวสุบันนี้ก็ลาตรงเนี่ยเออๆๆนี้ก็ลาเลยเออไอ้หลูขึ้นเลยนะถ้าเกิดเรียนบ่าวบ่เนี่ยเออถ้าเกิดเรียนรู้ชื่อว่าย่อตัวคุยได้ยินเนี่ยมาแล้วมาต่อมาคุยดีนะคุยได้ยินนะถ้าคุยที่เกิดออกย่อตัวนะยกจองนี่มาแล้วคุยได้ดีอยู่ชาบ่าได้แล้วก็เล็ดออกได้ลาเลยเนี่ยมาสิเท่ากับบ่าวซวยลา แล้วก็คงจะเคยมีโอกาสได้เพราะที่ใดเนี่ยมาพี่ก็ไม่ได้ว่าอยู่เลยที่มาพูดในการอยู่เลยมาได้หรอกที่มาแล้วเสียดายที่ได้เกิดตัวเราเราเชื่อตรงกันตัวเราเอาอยู่มาประจานเนี่ยมาอันนี้เราเนี่ยไม่รู้กันมาได้อาหารเยอะสุดยอดอาหารเยอะอาหารเยอะอะไรหรอกเชี่ยวนานแล้วประจานเยอะที่เช่ากันประจานเนี่ยคุยดีประจานเนี่ยฟังดีเนี่ยตลอดดีอ่ะก็จะลุกดีอ่ะอาหารเยอะมาได้เพราะเชี่ยวนาน เออยังเส้นอะไรทีละเราอยากดูลูกีมาคู่ตัวเลยอารมณ์ลูกดีเลยก็จะลูกดีกูผู้ยาวดูนะยาวไม่นานเออแล้วรู้หรอกว่าอยู่ดีแต่ยาวรู้หรอกแก่เด็กได้เด็กเพราะอะไรโยเรพ่อเลยก็ได้ดีอายุเท่ากันแต่ยาวเนี่ยที่ก่อนที่มาเลยเออเออโยเรพ่อเลยก็ได้เออบางทีเดียวไปเลยโยเรบางทีเดียวไปเลยพ่อเลยแต่ยาวเนี่ยที่ก่อนมาจะดีเนี่ยคือดียาวมาเอาเท่าเลยพาเรื่องเดียวจีนมาเลยแล้วจีนมามาผู้คนไม่ว่ามาเลยเออไอ้เด็กเช่นนี้นะเออ เออที่เดียวกันนะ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 
会呢，会的就来，就来了，就来。好了，在会输的才成家了。老板的嘞，压力也不弱，老板也搞不着。会呢，压力嘛，气的话不老么的，会的他妈两把来着，就来，就来了他妈的，不来。哎，朋友，接下来压力就是压力，就是呢，有单啊，有单不给，还让不好的，不拿白拿多的了。咱们那话就可以表演的，苏宝贵是不拿白拿着。恰到一单到一个天平家的国家都叫不叫嘛过年没得他妈的我的天平家给大家看看比较大家看看大家看看叫来叫来看比较配他的点大家了好了看比较配他的点大家了不叫吧都朋友你妈来看都以咱敲水不叫不能咱敲水嘛用给他咱都得了咱得了用给西面出人哪个哪个的所有的来你都用给哪个哪个的培养你的哎，不一样，叫你了。他翻天下来讲，没办法来着。基督殿下，好，哎，他有几天嘛，我贴封你的，贴封你发表你家了。当然啦，你比如你讲，哎，大爷爷爷，朋友爷爷，朋友家什么保养？你明明你多少高年纪，多少高年纪也谈过，都不要了。在家里不要来着，不得，不要了，在家里别。反正都来着，这个外头，你明明你也懂得嘞。到你那那地那个呗，西屋外来嘛，这人每年来过家，拉比了铺大房，铺大房了。前面你一个卷还没收人，卷还没收人，那地我卷把我把收了，那地我来了，卷把我明明年你我的卷没，身体的钱，好了，过来过来哦，来人嘛来住，好了，发过来了，过来呢发过来了，来人嘛过来过，干嘛来的？家里钱吧。那地方人家老家都要给开着了，家里地个来捡地了，那个人西屋外嘛，好得吃的了，对吧？阿妈，那个阿妈，那个你都陆地看下，就老家回的下在，没地了，自己把心里那边没地看，叫家里的工作人员，屋里的工作人员，但是咱们搞啥子？这家是没地吧？怪我，咱们那啥子？这家这边好处的没地吧？嘿。下面那时的地主在那地主里头这样呢你见的没这样吃的菜而你那里面一看那家是也那都是也那里那回
ในมีมีพอตอนนั้นเดี๋ยวเนี่ยคนอยู่ในนั้นในมีมีที่เปรียบเยาว์ก่อน
တောင်းရင်နာဏ္ဍီရောက်တာနာတောင်းရင်နာဏ္ဍီရောက်တော့နာသနာသမီးတွေကိုတရားဟောနာသနာသမီးတွေကိုတရားဟောတရားဟောပြီးတော့ရှင်မင်းကြီးဖြစ်နိုင်တယ်ဆိုရင်တော့လူဒီခန္ဓာလူလောကတို့မပြန်ပါနဲ့တော့ဘောဒီနာသနာသမီးတွေကိုဆုံးဆုံးပါပြီးတော့နတ်ဘုံခန္ဓာနတ်လောကမှာရှင်မင်းကြီးနေထိုင်ပါเนาะသူတော်ကောင်းကြတော့ဘုရားတို့ပြန်လာရှင်လက်လက်ပြောက်ပါတယ်နတ်ကြီးရောက်တယ်နာရှင်လက်လက်ကိုနတ်ကြီးရောက်သွားတယ်ဒါကလည်းအလုံးအံဩဖို့ကောင်းတဲ့ကိစ္စကြီးပါလေ။ဒါသူပြောထားတယ်ဝေဒနာရောရဲ့အစားကနောက်ဆုံးသူမဖြစ်ဖို့ပဲဟုတ်လား။ကောင်းတဲ့ဖြစ်တယ်လေ။ကောင်းတဲ့အလုပ်တွေကတော့ကိုယ်တို့ပြည်တဲ့ဆင်ဆက်မပြတ်၊မျိုးနွယ်ဆင်ဆက်မပြတ်ဒါလို့ကြရအောင်ဆောင်ရရအဲ့ဒါပြောတယ်။ကိုယ်တို့တခါတည်းကတကယ်ချင်းတွေပြောရတယ်။တကယ်ချင်းကတော့သူသမီးတော့ဇိတ်တာကတကယ်ချင်းတွေပါပဲ။သူဇိတ်တာမှာကမ္မဟာရသရိယာကြီးဖြစ်တပိတာဝကကြီးကိုယုတ်တရားနန္တရားဖြစ်ပြနေတဲ့ယုတ်နိုင်ရဖြစ်ပြကိုရှုမြင်အောင်ကြည့်ပြီးတော့နိဗ္ဗာန်ကိုရောက်အောင်ပို့နေတဲ့ပုဂ္ဂိုလ်တွေဟုတ်လား။ဘုညာပြောတဲ့တကယ်ကြီးငါစဉ်းစားရည်ကွာလို့မျိုးငါစဉ်းစားတော့ဆိုတော့တရားအားထုတ်တဲ့ယောဂီတွေတော့မျိုးနိဗ္ဗာန်ပို့ရဲပေါ့လေ။မျိုးကတော့နိုင်ငံခြားအကောင်ပါတယ်။ဟုတ်လား။သူတို့ကတော့ဘယ်ပါလဲ။နိုင်ငံခြားပါတယ်ယောဂီတွေတော့ဘယ်ပို့တော့နိဗ္ဗာန်ကိုဟာမင်းတမျိုးတော့ဖြစ်နေတယ်ပေါ့လား။မျိုးယောဂီတွေတော့နိဗ္ဗာန်ကိုမျိုးကတော့ဘယ်ပို့တော့အဲ့တော့ဗျာနေတဲ့ဗေဒနေတော့ပုံညာခက်လိုက်လေတဲ့လားဒီပါကာနာမျိုးအဲအဲဒီပါကာနာကောင်းနေကိုမတော်လို့ပြောတာပါအဲဒါတော့အဲ့တော့မဟုတ်ဘူးတဲ့ဗျာနေလူဘုံခန္ဓာလူလောကကိုပြန်ရပါလိမ့်မယ်လူဘုံခန္ဓာလူလောကရောက်လာတဲ့အခါမှာတဲ့ကိုယ့်ရဲ့သာတင်ကြီးတဲ့သာတင်ကြီးရဲ့ဆုဆုံးသားရပါလိမ့်မယ်အဲ့ကြောင့်အပြည့်မှာမပြောပါဘူးသူကြီးမှာလူကြီးကိုပဲပြန်ဖို့ပါဆိုပြီးတော့သုံးလုံးကြည့်လိုက်အေးဒီမင်းမကြီးပဲကိုပြန်ဖို့တော့လူကြီးပြန်ရောက်လူကြီးကိုပြန်ရောက်တဲ့အခါကျတော့ဒီကလေးထုံးတဲ့ဆင်လာတဲ့ဆရာဒီကိုပြောလေအမောင်းဆရာဒီငါရဲ့ကောင်းကသေမင်းအွန်လိုင်းသူရင်ဖြင့်အဲ့ဒီအွန်လိုင်းသူရဲ့သေမင်းကိုဒီဝါမြတ်တော်မင်းကြီးဒေတင်မင်းကြီးဒီရသမေကိုခေါင်းလိုက်ပရိဒါနီဖြူစွတ်ကုန်သောဆံပြူတို့သည်ဇာတာနီပေါက်ပြီးလာပါပြီဇာတာနီပရိဒါနီသူစတဲ့သာမင်းသူတို့ဒီဖိတ္တန်ဤသင်္မင်းကြီးရဲ့ဥခေါင်းမှာတွေ့မြင်ရလာပါပြီအဲ့ဒီလိုတွေ့မြင်တဲ့အခါမှာဇာရာလေးနဲ့နှုတ်ပြီးတော့ငါရဲ့လက်ဘဝဘောဟာလာပြီးတော့တင်ပြပါကွယ်အဲ့ဒီလိုပြောတော့ဆရာဒီကလည်းပဲအဲ့ဒီသင်္မင်းကြီးရဲ့ခေါင်းမှာသံသူလေးပေါက်ခဲ့ခါကြတော့ဇာရာလေးနဲ့နှုတ်မင်းတရားကြီးကိုဆက်တာလေဘုံတော်တော်တရားကြီးမြတ်တော်မူတဲ့မင်းတရားကြီးလဘွားလေးခံတော်မူကဟောဒီလဘွားပေါ်မှာကျင်လိုက်တဲ့ဆံပြူတွေကတော့အခြားသောပုဂ္ဂိုလ်တွေရဲ့ဆံပြူမဟုတ်ပါမင်းတရားရဲ့ခေါင်းပေါ်မှာပေါက်တဲ့ဆံပြူတွေပါမင်းတရားအဲ့ဒီကိုဆောက်အဖြစ်ဘိုးလုံးတော်ဘွေရောင်းတော်မင်းတရားတို့လိုပဲဩငါရဲ့ဥခေါင်းမှာတော့သေမင်းကအောင်းလန်းဆိုင်ပြီးတခါတည်းသားတော်ဟုခေါ်အေးဒီကုတောင်တွေကမြန်ဖြစ်ပေါ်အောင်ပေါ်ဆောင်ပေးတဲ့ဆရာဒီကိုဘုရားပြေတာကြီးသာရဒီဖြစ်ကလုတ်ပြီးတော့ဘာယာလုပေးလိုက်ပြန်နော်အဲတော့ညိုနေမူယာလုပေးညိုနေလာတော့အလွန်ပေါ်တယ်ဗျာခင်ဗျာကျုပ်တို့တဘုံလေးကို၄ညိုနေကြည့်လာတော့ကြာနာမရှိဘူးစစ်တော့၄အောင်တော့လိုတာပေါ့ဗျာတော့ကဟလားညိုနေမူယာလုဘာလုပ်လိုက်ပြန်နော်ခါလိုက်ပြန်ပြီးတော့ဒီတော့သာရဒီတော့ကတော့အကောင်းပဲညိုနေမူဖြစ်ကြောင်ပြည့်ပြီးဒါတော့ဘုရားပြေတာပြောတယ်ဗျာဟုတ်လားသာရဒီတော့ကတော့ဗာလဲတော့အကောင်းပဲညိုနေမူဖြစ်ပါတော့ပြည့်ပြီးပထမတော့ကတော့သူတို့ကိုယ်တို့ကောင်းပဲရတကဟောတာဖြစ်တဲ့ကောင်ဘာလို့မျိုးအဲ့ဒါနဲ့သားတော်ကိုခေါ်ရဲနောက်ဆုံးသားတော်ကာလကလာရသန္တကာဆိုတဲ့တော်ကလာရသန္တကာသားတော်ကလာရသန္တကာဖြစ်ရဲ့ကောင်းမှာတော့ဆံယူလေးပေါ့ဝင်ွယ်သေမင်းကတော့အောင်လံသူကြီးဒါကြောင့်ဖြေအရာဒီခါလူပါကိုခွာရှောင်းပြီးတော့ခံရည်စွမ်းနဲ့အညူရောင်သင်္ကန်းနဲ့ဒီဝိယုံတို့ဘာဒီမကားဒီဝါဥယင်ကြီးထဲမှာရှိဘိုးလောင်းတော်ဘေးလောင်းတော်မင်းတရားရဲ့ဤသူထာဝရဘာတဲ့အညီအောင်သင်္ကဝိယုံတို့ယသိယဟအဖြစ်နဲ့တိုင်ကားပဲညာခြင်းဒောတာခြင်းနဲ့မေတ္တာခြင်းဒီလိုပါလေခွဲကရုဏာခြင်းဒီလိုတော့လေခွဲမုဒိတာဗျမဝိဟာရနဲ့ဒီလိုတော့လေခွဲဥပိ္ပခာဗျမဝိဟာရနဲ့ဒီလိုတော့လေခွဲသာတော်ကလာရသနကရှင်သာအဖေကတော့တိုင်းနိုင်ငံကိုအုပ်ချုပ်တဲ့ရှင်မင်းကြီးမလို့ရှင်တော့ဘူးခွဲသာတော်ဒီဖခင်ရဲ့နန်းရဲ့ဖြီးပြူကိုဖသာတော်ကအုတ်ချုပ်ပြီးတော့အဖေရဲ့ထုံးကံတို့ဘေးလောင်းတော်ဘိုးလောင်းတော်ကြီးရဲ့ထုံးကံဆင်လာအတိုင်းကောင်းတဲ့ခြင်းဝတ်တွေဘိုးလောင်းတော်ဘေးလောင်းတော်ကြီးပြုတ်နံခဲ့တဲ့ကောင်းတဲ့ခြင်းဝတ်တွေကိုသာတော်လက်ဆင့်ကမ္မကိုယ်အဖေကတော့ဖိုင်းရွှန်းတဲ့ဒီရောင်သင်္ကန်းဝိယုံလို့
လေးပါသောမြမဝိဓာရတို့ဆိုတဲ့မြတ်သောအရှင်မြတ်သောနေခြင်းနဲ့ဖောက်ရီမကဒေဝကုရင်ကြီးရမှာဒီတော့လေဘာလို့ပါကြတော့တော်ထွက်သွားအဲ့ဒီခါမှာနောက်ဆုံးမင်းကတော့ကလာရသန္နကမင်းအဲ့ဒီပုဂ္ဂိုလ်လေးလက်ထက်လေးရောက်လေရောကြောင်ပေါ်ကြောင်ချော်ချော်ဖြစ်တော့တာလေဟုတ်လားဘောင်းပေါ်မှာတဘောင်းလုံးကသမင်းသူတွေပေါက်တယ်အဲ့ဒီမင်းဘာမရတော့ဘူးတန်ဝေကမရတော့ဘူးတော့တာဝေကမရတော့အဲ့တော့ရှေ့ဒီလောက်တော့ဘူလောက်တော့မင်းတရားတွေသုံးမတော့မှုခဲ့တဲ့အတားအဆီးနဲ့အနာဒီလောက်တော့ဘူလောက်တော့ဒီသုံးမတော့မှုခဲ့တဲ့အတိုင်းဒီလောက်တော့ဘူလောက်တော့ရှေ့မင်းကောင်းမြင့်တွေကရှာမှတ်ခဲ့တဲ့မျိုးတွေရဲ့ကောင်းတဲ့အချင်းကောင်းတဲ့ခြင်းဝတ်တွေကိုကိုယ်လက်ထဲမှာရောက်လို့ကိုဖြတ်လိုက်ပြီဆိုရင်တော့ကိုဒီဒီမျိုးတွေပြတ်ပြီဒီမျိုးတွေရဲ့နောက်ဆုံးပုဂ္ဂိုလ်ပါတဲ့တော့ဖြစ်သွားပြီဘုသူကဲ့မှာမကဒီကမင်းကြီးရဲ့မျိုးဆက်ပြတ်သွားတော့ကလာကသန္ဓကလက်ထက်မှာပါတဲ့တော့ပြတ်သွားတယ်ဗျာအစီဝေကြီးရရောက်ရှိလာကြတယ်ခေါင်းတို့ကမှဆောင်းသူတော်ကောင်းတွေတင်းပြန်ကာလာအခါတမယဒီမှာဒုံလပါနှစ်စဉ်ဝတ်တဲ့ပုဂ္ဂိုလ်တွေကလည်းနှစ်စဉ်နှစ်တိုင်းကောင်းတဲ့ကျင့်ဝတ်တွေကိုမပြတ်အောင်ဝတ်လို့ဝိပဿနာဘာဝနာတရားပွားများအားထုတ်ကြရပါမယ်ကိုယ်တော်အလားတူပဲစီဝေဒီယာရောက်ရှိနေကြတဲ့ဓမ္မပေါင်းသူတော်ကောင်းတွေကလည်းဘာလို့လို့ကောင်းတဲ့နေဥကာလအခါသမယမှာမြားစွာသောကုသိုလ်ကောင်းမှုတွေရကြပူရာအတွက်နှစ်စဉ်ဆင်းလာမပြေကောင်းတဲ့ခြင်းဟုလို့ခေါ်တဲ့မေတ္တာထွက်တာပြီးတော့ကိုပါတိလာဆောက်ဒီလို့နေကိုဝိပဿနာဘာဝနာတရားပွားများအားထုတ်တဲ့ကုသိုလ်အလုပ်တွေကိုနှစ်စဉ်နှစ်စဉ်အမြဲမပြတ်ပါလို့ရအောင်လို့ဆောင်ရွက်ရမယ်။ကောင်းတဲ့ခြင်းကိုကောင်းကိုဖြတ်လိုက်ပြီဆိုရင်တော့ကိုဒီဘုန်းကြီးတို့ကဘာလို့ဖြစ်ပါတော့နောက်ဆုံးလို့ဟုတ်လားယောဂီတို့ရဲ့ဓမ္မဂုဏ်ကြီးသံဃာတော်တို့ရဲ့ဓမ္မဂုဏ်ကြီးကိုအာယုံပြုပြီးတော့ယခုလိုနှစ်ဦးမှာဆွမ်းရွေးအလိုလိုတာနဲ့ပုဂ္ဂိုလ်တွေကလည်းနှစ်စင်မပြတ်ဘုန်းကြီးတို့ပြိတ္တဘာလို့ကြရမလို့ဆုံးကြရမယ်ပြောညာရတာဟုတ်လားတပ်ပါလေဒီမှာကြီးတွေဘုန်းကြီးကြောင့်လိုတဲ့အခင်သာပြောတယ်တကြောင်လုံးကတကြောင်ကလုံးကစောက်ရတဲ့စာဦးမဟုတ်ဘူးတိုင်းကစအောင်တော့ဟိုးဒီကောင်ကစဒီမှာကြီးတွေရဲ့ကုလိုကောင်းကိုလွတ်တဲ့နေရာတစ်ချက်ပါလို့ရှိဘူးကျောင်းထဲမှာရှိနေတဲ့ဇဲတွေကျောင်းထဲမှာရှိနေတဲ့ဇဲတွေတဲတို့ခဲတို့နဲ့စောက်ထားတဲ့အစအုံမန္တမြယနေ့ကဒီမာကြီးတွေချိုးနေတဲ့ချိုးရည်ဝတ်လောင်းပြီးတော့တင်ပေးထားတဲ့ရေကန်ကြီးဟာရပါရပါဘာဒိတ်ကြတော့လဲဘာကြွတဲ့သာနာတော်ကြီးဝါခင်းကြတော့လဲဥပုံလေးဒီမှာတရားအားထုတ်တဲ့ယောဂီတော်ရှင်ကြီးယခုတို့နှစ်ဦးမှာကြတော့လဲတရားအားထုတ်ကြတဲ့ဘုရားယဟန်တော်တွေယောဂီတော်ရှင်တွေအမြဲမပြတ်ဘုန်းကြီးတို့ကိုထောက်ကမ်းနေတဲ့ကုသိုလ်ရှင်တွေပါလေအဲ့တော့ပြောလိုတာကတော့ကောင်းတဲ့ခြင်းဝတ်တွေဖြတ်ပြင်းတော့ကိုဒီဘုန်းကြီးတို့တွေကဘာဖြစ်သွားမလို့နောက်ဆုံးဖြစ်သွားမယ်အာနန္ဒာအဲ့ဒီတော့ကမဂ္ဂဒေဝမင်းကြီးကသင်တရားပုဂ္ဂိုလ်ဖြစ်ခြင်းတရားပုဂ္ဂိုလ်ကိုထင်ကောင်းထင်ပါလိမ့်မယ်အဲ့ဒီတော့ကမဂ္ဂဒေဝမင်းကြီးကတရားပုဂ္ဂိုလ်ဘုဘယ်ငါဘုရားရှင်ကိုတော်မြတ်ဖြစ်ခဲ့တဲ့သို့တော်လည်းဒီအဲ့ဒီတော့က7000 4000 7000 4000အထုတ်ခဲ့ရတဲ့ယမဝိဟာရပြီမေတ္တာနဲ့နေခဲ့ခြင်းကရုဏာနဲ့နေခဲ့ခြင်းမုဒိတာနဲ့နေခဲ့ခြင်းဥပေက္ခာနဲ့နေခဲ့ခြင်းလို့ဆိုရဲမြတ်သောနေခြင်းဓမ္မဝိဟာရအကျင့်များနဲ့7000 4000နှစ်ကာလကြာအောင်နေခဲ့ရတဲ့အဲ့ဒီကုသိုလ်ကောင်းမှုသည်7000 4000ကြာမြင့်အောင်နေခဲ့ရတဲ့အဲ့ဒီကုသိုလ်ကောင်းမှုသည်နာနိဋ္ဌိဒါယလောကကညီငွေဖို့ရအတွက်မဖြစ်ခဲ့ဘူးနဝိရာဂာယလောကကြီးကမတတ်မဲ့ဖို့ရအတွက်ရာဂအတင်းဖို့ရအတွက်မဖြစ်ခဲ့ဘူးနဝိညာယအတိတို့အမြင်တို့ရဖို့ရောက်ဖို့ရအတွက်မဖြစ်ခဲ့ဘူးနသမောဒာယအတ္တစာလေးပါးတရားကိုထိုးထွင်း၍သိဖို့ရအတွက်မဖြစ်ခဲ့ဘူးအဲ့ဒီလောကကောင်းခဲ့တဲ့အချင်းများလို့ဆိုတဲ့ယတိယဟံဝိရေပြီးတော့ဗြဟ္မဝိဟာရမြတ်သောအခြင်းနဲ့နေခြင်းလို့ဆိုတဲ့ဗြဟ္မဝိဟာရ7000 4000နေခဲ့ရတဲ့အခြင်းကောင်းအခြင်းမြတ်ဒီနနိဗ္ဗာန်ယာတံဝတ္တိအာနန္ဒာယေနိဗ္ဗာန်ရောက်ဖို့ရာအတွက်မဟုတ်ခဲ့ဘူးဝေယခုအခါမှာတော့ငါဘုရားဟောကြားတော်မူခဲ့တဲ့မဂ္ဂင်7ပါးလို့ဆိုတဲ့အခြင်းမြတ်တရားဒီမဂ္ဂင်7ပါးလို့ဆိုတဲ့ကောင်းတဲ့ခြင်းစဉ်ဒီနိဗ္ဗာန်ယာနိဗ္ဗာန်ကိုမျက်မှောက်ပြုလို့ရတယ်ဖြစ်တယ်ကိုယ်နိတိဒါယခန္ဓာလောကကြီးကိုညီးမွေဖို့ရ
ยาตัวเล็กที่เด็กเววิรากายามาตั้งแม่ผู้ยายากันเนี่ยมาตั้งแม่ผู้ยาเล็กที่เด็กเวตามโอทายาติสาวิวาโกผู้ทวีตีผู้ยาเล็กที่เด็กเวอเบญญายาทุโดญญาภิญอมิญดูอติดูก็ဆိုเรแม่ญาผู้ญาณนี้โอตีผู้ยาด้วยที่เด็กเวได้รองอาจารย์จึงโรเนี่ยขอจารองหมู่แก่กองเนี่ยแก่อัจฉิโลตุเรแม่กิน7บาโกเบดอธรรมะဖြတ်มาปิจารณีแม่กิน7บาโกဆိုเรอัจฉิเนี่ยญาณကိုခေါင်းလို့ပြတာเบดอธรรมะပါလဲတော့ဖြတ်มาปิจารณีแม่กิน7บาโกဆိုเรอัจฉิเนี่ยญาณนี้ยะသောမဘာယဟံတို့၏အာထုံနေတဲ့ဝိပဿနာအဖြစ်မြတ်တာဖြစ်တယ်။တရားထုံနေကြတဲ့ယောဂီတော်ရှင်တို့အာထုံနေကြတဲ့ယောဂီတော်တွေများအာထုံနေကြတဲ့ဝိပဿနာတရားသည်မဂ္ဂင်၈ပါးအဖြစ်မြတ်တရားလို့ခေါ်ရဲ။ထို့မဂ္ဂင်၈ပါးအဖြစ်မြတ်လို့ဆိုရဲကောင်းတဲ့အဖြစ်ကတောင်းရင်တရားမြတ်စွာထားတော်မူခဲ့တဲ့တရားမြတ်စွာမြုပ်နှံတော်ပြီးခဲ့တဲ့တရားမြတ်စွာညွှန်ကြားပြီးခဲ့တဲ့ထို့မဂ္ဂင်၈ပါးအဖြစ်မြတ်တရားကဒါရင်ဘုန်းတော်ပရိသတ်ဝိရာကာယယာကစတဲ့ကိလေသာအမှုတွေဆုံးငိမ့်ကိုရာတို့ဖြစ်တယ်ကိုယ်နိဗ္ဗာန်ယနိဗ္ဗာန်ကိုမျက်မှောက်ပြုကိုရာဖြစ်တယ်နိဗ္ဗိဒါယဘဝခတိညီမေကိုရာတို့ဖြစ်တယ်ဗေညာယအတိဟုအမြင်တို့တို့ဆိုတဲ့မညာကိုသိဖို့မြင်ဖို့ရာတို့ဖြစ်တယ်သံဃောဒါယသစ္စာလေးပါးတရားကိုသိဖို့မြင်ဖို့ရာတို့ဖြစ်တယ်အကယ်၍တရားမြတ်စွာရဲ့ထားခဲ့ကောင်းမွန်တဲ့အခြင်းကောင်းမြတ်တဲ့အခြင်းတို့ဆိုတဲ့ဒီမဂ္ဂင်၈ပါးအခြင်းမြတ်တရားကိုဘုရားမြတ်စွာရဲ့တာဝကဘုရားမြတ်စွာရဲ့တပည့်သားတို့ဆိုခဲ့တဲ့ဘုရားဘာသာရေးကမကျင်ဘူးအာမထုတ်တော့ဘူးဆိုရင်တော့ဒီဘုရားမြတ်စွာရဲ့ပါရနာကြီးကြီးဘုံလုံးပြေတာတွေ့သွားပြီဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့အနွယ်တော်လို့ဆိုတဲ့မိမိတို့လည်းဘုံလုံးပြေတာဘာလူတွေဖြစ်ကုန်တော့နောက်ဆုံးလူတွေဖြစ်ကုန်မယ်ဆိုတဲ့အကြောင်းကိုမကဒီဝမင်းကြီးရဲ့ပုံနှလုံးကိုပြီးတော့သင်္ကြန်ကာရခါသမယတို့ဒီတစ်နှစ်တစ်နှစ်ကုန်တိုင်းကုန်တိုင်းဥဖို့ရာတစ်နှစ်ဒီဒီနာဖို့ရာတစ်နှစ်ဒီဒီသိဖို့ရာတစ်နှစ်ဒီဒီသိမင်းရဲ့အောင်းလာလေးကောင်းပေါ်မှာဖွေဖြူပါတစ်ချောင်းရင်တစ်ချောင်းရင်စိုက်မှဖြစ်တဲ့အတွက်ကြောင့်သင်္ကြန်နဲ့အတူကုန်ဆုံးတဲ့နှစ်ကာလနဲ့အတူတတိလေတာဝေကလေးယူပြီးတော့ဘုရားမြတ်စွာထားတော်မူခဲ့တဲ့ဘုရားမြတ်စွာလက်ဆင့်ကမ်းတော်မူခဲ့တဲ့ဘုရားမြတ်စွာမြုပ်နှံပြီးခဲ့တဲ့မဂ္ဂင်၈ပါးအကျင့်များလို့ဆိုတဲ့ဝိပဿနာဘာဝနာတရားပွားများအထုတ်ခြင်းဖြင့်ဘုရားမြတ်စွာရဲ့ဘာဝနာအသက်ဘုရားမြတ်စွာရဲ့အနွယ်ကိုဆက်အောင်ဖြိုးစားနိုင်ကြပါစေတော့ယေလို့သုတောင်းပထနာပြုတတ်၏ဟောရပါသတည်းAh.